နှစ်ပေါင်း80ခန့်တပ်တန်းရှိတဲ့မိုးမောင်းမြို့နယ်လွယ်ကျော်လွယ်ကျယ်နယ်စပ်ဂိတ်အနီးစိန်လုံးတောင်အေယာမှစခန်းအကြီးကြီးကို KIA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်เนาะနှစ်ပေါင်း80ခန့်တပ်တန်းရှိတဲ့မိုးမောင်းမြို့နယ်လွယ်ကျယ်နယ်စပ်ဂိတ်အနီးမှာရှိတဲ့စဲလုံးစိန်လုံးတောင်အေယာမှဗျူဟာကုန်းကြီးကြီးကို KI ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လက်နက်ခဲယမ်းမီးကြောက်တွေလည်းပဲမသေးနိုင်တော့အောင်အလွန်အင်မတန်မှအများအပြားကိုသိမ်းဆည်းရရှိတယ်တဲ့ဗျာဒါတွေမဲလားဆိုမကဘူး KI ရဲ့0307စစ်စီရေးတဲ့နော်မနှက်ပြဆိုရင်0307စစ်စီရာတလပြည့်မြောက်ပြီပေါ့နော်အဲ့တော့0အားလုံးမင်္ဂလာပါ MKM မြန်မာမှကြိုဆိုပါရစေကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်မျိုးတော်လေးနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအသိုက်တင်တိုင်းသိရအောင်ပြင်နာက notification လေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်0307စစ်စစ်ရေးတလပတ်ဝန်းကျင်မှာစကွေးတွေရဲ့စခန်းပေါင်း60ကျော်ကို KIA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်။အဲ့တော့တလကိုစခန်း60သိမ်းနိုင်တယ်ဆိုတော့တနေ့ကိုစခန်း2ခုနှုံးတဲ့ကိုသိမ်းနိုင်တယ်။ဟာကောင်းလိုက်တာ။တနေ့ကိုစခန်း2ခုနှုံးတော့အခုຫນွေဦးတော်လိုင်းမှာတော်တော်အောင်မြင်တဲ့တိုင်းရင်းသားလက်နက်ကန်ကြီးပြောပါဆိုရင်ဟောကိုကန်းပလောင်အေးအေးKI ကိုကလည်းပဲစံချိန်တင်အောင်ပွဲရပလောင်လည်းပဲစံချိန်တင်အောင်ပွဲရတယ်ရခိုင်လည်းပဲစံချိန်တင်အောင်ပွဲရတယ်ဟောအခုကချင်လည်းပဲကြည့်လေ0307စစ်စေးတလပတ်ဝန်းကျင်မှာစခန်းပေါင်း60သိန်းစီရရှိထားတယ်ဆိုတော့တနေ့ကိုစခန်းပေါင်း2ခုနှုံးကိုသိမ်းနိုင်တယ်ဒါအောင်မြင်တာဗောဗျာအောင်မြင်တာဗောအဲ့ဒီလိုသာရှေ့ဆက်သွားရင်ကချင်ပြည်နယ်ကုန်ပါဗောကချင်ပြည်နယ်ကုန်ပြီเนาะနောက်တစ်ခုကကရင်ပြည်နယ်နဲ့ပတ်သက်တဲ့တည်ကရင်ပြည်နယ်ဖာပုံမြို့ကို KIU တပ်မဟာငါ KLA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်เนาะဒါဟိုတနေ့ကလည်းပြောပြီးပြီအဲ့ဒီဖာပုံမြို့မှာစစ်ကောင်စီရဲ့အမာခံတပ်ရင်း19ဆိုတာရှိတယ်။ဒါ KNU တပ်မဟာငါနယ်မြေဖားပေါ်မှာတပ်ရင်း19ဆိုတာအကြီးဆုံးပဲ။အဲ့ဒါကြီးတာဖို့ဖို့တို့ငါပြောဘူးပဲရှိတော့တယ်။ဒါကြောင့်ကရင်ပြည်နယ်တပ်မဟာငါဖားပေါ်မြို့မှာအကြီးဆုံးမင်းအောင်လှိုင်ရဲ့တပ်ကိုပြောပါစို့တပ်ရင်း19တရင်19ကအကြီးဆုံးပဲအဲ့ဒီအကြီးဆုံးတရင်19ဖာပွန်ကခွေးပြေးဝက်ပြေးပြေးသွားရတယ်မရှိဘူးဟောဖာပွန်ကနေခွေးပြေးဝက်ပြေးပြေးသွားရတယ်အကြီးဆုံးတရင်19ကဖာပွန်ကနေခွေးပြေးဝက်ပြေးကိုထွက်ပြေးသွားရတယ်ကဲဒါကြောင့် KIU တပ်မဟာငါဟာဖာပွန်မြို့မှာအကြီးဆုံးဖြစ်တဲ့တရင်19ကိုခွေးပြေးဝက်ပြေးထွက်ပြေးအောင်ခွေးမောင်းတယ်လို့မောင်းနိုင်ခဲ့တယ်နွားမောင်းတယ်လို့ကိုမောင်းနိုင်ခဲ့တယ်ပေါ့နော်အဲ့ဒါ KNU တပ်မဟာ9ရဲ့ကြီးမားတဲ့မဟာအောင်မြင်မှုကြီးပဲမဟာအောင်မြင်မှုကြီးပဲနောက်တစ်ခုကကရင်ပြည်နယ် KNU တပ်မဟာ6နယ်မြေနော် 6K ကော်ကိုဒီကနေ့ PDF တွေကဒရုန်းနဲ့ကျဲတာဘို့တို့ရေကန်ကုန်းစစ်ခွေးတွေရဲ့စကန်မွားစာကျဲသွားတာပဲเนาะမွားစာကျဲသွားတာကောလင်းကိုမီးရှို့တယ်လို့စီဆိုင်ကိုမီးရှို့တယ်လို့ကဏီကိုမီးရှို့တယ်လို့အခုစစ်ခွေးတွေရဲ့ရေကန်ကုန်းစကန်ကိုလည်းပဲ KIU တပ်မဟာ6မဟာမိတ်တပ်ပေါင်းစုတွေကဒရုန်းနဲ့ဘုံကျဲတာ
ခါရဲကိုမွတ်စာကျဲသွားတာပဲတုတ်တန်တစသိញ្ញိုင်းဝကြီးလို့ခါရဲကိုမွတ်စာကျဲသွားတယ်ဒါကြောင့်ဒီကနေ့၄ကိတ်ကိုလည်းပဲ KNU တက်မှ6ခထိတ်ချုပ်ထားတယ်တရင်ကောင်းပဲနော်တရင်ကောင်းပဲကရင်နေကရင်နေနိုးကြွလာပြီပေါ့နော်ဖားစီတန်နေပြန်မြည်လာပြီကရင်နေအိပ်ပျော်နေခဲ့တာတော်တော်ကြာခဲ့ပြီအခုဖားစီတန်နေပြန်ပြီးမြည်လာခဲ့ပြီဒုံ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 ဖားစီတွေပြန်မြည်လာပြီနော်အခုဆိုရင်ကရင်ပြည်နယ်မှာဖားပုံမျိုးထိတ်ချုပ်နိုင်ခဲ့ပြီ KNU တက်မှကဖားပုံခရိုင်ကြီးတစ်ခုလုံးကိုလည်းပဲဒါထိတ်ချုပ်နိုင်နေပြီနောက်တစ်ခု၄ကေကော်မျိုးကိုလည်းထိတ်ချုပ်နိုင်နေပြီသင်္ကန်းကြီးနောက်ကိုလည်းထိတ်ချုပ်နိုင်နေပြီအခုကော့ကရိတ်ကော့ကရိတ်မှာလည်းအပြည့်ထံဖြစ်နေတာပဲဒါကြောင့်ဖာပေါ်၄ကေကော်သင်္ကန်းကြီးနောက်ကော့ကရိတ်ဖားစီတန်နေမိလာပြီဖားစီတန်နေမိလာခဲ့ပြီပေါ့နော်ဒါတော်တော်ဝမ်းသာစရာကောင်းတဲ့သတင်းပဲနောက်တစ်ခုကရခိုင်နဲ့ပတ်သက်တဲ့သတင်းရခိုင်တတော် A ရဲ့ထိုးစစ်တွေကြောင့်ရခိုင်တတော် A ကိုကြောက်လို့ဆိုပြီးတော့စစ်ခွေးပေါင်း 2,000 ကျော်လောက်ကအိန္ဒိယနဲ့ဘင်္ဂလားဒေ့ကိုခွေးပြေးဝပြေးပြေးသွားခဲ့တယ်နော် 2023-2024 တော်လန်ခုနှစ်တစ်နှစ်ကျော်ကာလအတွင်းမှာရခိုင်တတော် A ကိုကြောက်လို့ဆိုပြီးတော့စစ်ခွေးပေါင်း 2,000 လောက်ဟာအေဒီယာနဲ့ဘင်္ဂလားနယ်စပ်ကိုခွေးပြေးဝပြေးထွက်ပြေးရတယ်နော်ဒါရခိုင်တတော် A ရဲ့အစွမ်းပဲစစ်ခွေး 2,000 လောက်ထွက်ပြေးရတယ်ဆိုတော့ဟုတ်လို့အင်အားမသေးဘူးလေစစ်ခွေး 1,000 ဆိုရင်တက်ရင်10ခုစစ်ခွေး 2,000 ဆိုတက်ရင်20ဟာတက်ရင်20စာလောက်ရှိတဲ့အင်အားကြီးဘင်္ဂလားဒေ့နဲ့အိန္ဒိယကိုခွေးပြေးဝပြေးအမိတန့်အောင်ထွက်ပြေးခဲ့တာအင်အား2,000ဆိုတာနည်းတဲ့ပမာဏမဟုတ်ဘူးနော်ဒါရခိုင်တတော် A မှုတ်လို့တာပေါ့တခြားသူတွေဆိုဘယ်လိုလုပ်ဘဘလို့နိုင်မလဲဘယ်လိုနိုင်မလဲနော်ဒါရခိုင်တတော် A မှုတ်လို့ပေါ့အဲကြောင့်ရခိုင်တတော် A ဟာတော်လန်ခုနှစ် 2023-2024 တနှစ်ကျော်ကာလအတွင်းမှာစစ်ခွေး 2,000 ကျော်ကိုဘင်္ဂလားဒေ့နဲ့အိန္ဒိယကိုခွေးမောင်းတယ်လို့နွားမောင်းတယ်လို့ကိုမောင်းထုတ်နိုင်ခဲ့တယ်ပေါ့နော်မောင်းထုတ်နိုင်ခဲ့เออไอ้นี่โหลยะไคตโดเอออมเย็นนี่ราติพ่อๆโหลอมเย็นหมู่เนี่ยนอกกวยมาเลยเว้ยเป้แซ่หมู่ฤရှိတယ်เป้แซ่หมู่ฤရှိတယ်อะกูโซยะไคปีเนี่ยก็สิบเบ้ช่องนี่ซานะเยกาฤเซว้าฤตลอดเลโกอัจจะเต้ဖြစ်နေကြတယ်ตลอดเลโกอัจจะเต้ဖြစ်နေကြတယ်ဒါแม้ยะไคตโดเออีนี่เนี่ยตุปีเนี่ยมาရှိတယ်ปีสูฤด้วยอลุขันนาไม่ရှိหูอลุขันนาไม่ရှိหูเนาะเอ้ยยะไคตตอเอเยออมเมนมุเยนอกกวยมาปี่ตูดิอะเมียจีทุกข์ยอกเดอะเมียจีเป้เสร็จณียะเดบ่เนาะอะห่าหาแล้วเวยยะไคปีเนอนาคตมาก้องซาผู้ผิดเดบ่ถ้าจอกยะไคปีเนมาสิเป้ช่องนี่ซาณะยึกขาเนเซวาดิณีเสียทายเสียอัจจะเต้ดิตลอดลีผิดณีเกเดดาใส่ไม่ก้องเสียเวบ่เนาะนาวตะคู่กาပအိုပြည်သူလူထုရဲ့အသေးနှလုံးလို့တင်စားထားတဲ့စီဆိုင်မြို့ပေါ်ကတန်ခါ900ရှိတဲ့နော်စာတင်သားတန်ခါ900ရှိတဲ့ဇဝနာယမပတိယတိစာတင်တိုက်ကြီးကိုမဲအောင်လိုင်းစစ်တပ်ကရည်ရွယ်ချက်ရှိရှိနဲ့ကိုလက်နက်ကြီးတွေဒရုန်းတွေနဲ့ဘုံကျဲဖုံးလို့ဖျက်ဆီးတယ်ဗျာဖုံးကြီးကြောင်းကြီးကိုဖျက်ဆီးတာနော်ဘုံဘုံဖုံးကြီးကြောင်းဆိုတာအင်မတန်မှကြောက်စရာကောင်းတယ်ဒီကောင်းနေမကြောက်မလန့်နဲ့အဲ့ဒီဖုံးကြီးကြောင်းကိုဖျက်ဆီးတဲ့တတ္တဝါတွေဟာဘုံတို့သေဘယ်ရောက်တယ်ထင်တယ်ဘုံတို့သေအဝေးစီငရဲပဲသေအဝေးစီငရဲပဲဖုံးကြီးကြောင်းကိုမီးရှို့တာတတော်ကိုကြောက်စရာကောင်းတယ်ဟာဒီစကွေးတွေဗါတယ်ဗုဒ္ဓဘာသာတကယ်ဗုဒ္ဓဘာသာမဟုတ်ဒီကောင်းနေကဘာသာရေးကိုခုထုံးလုပ်ပြီးတော့ဟိုလိုအမျက်ထုတ်နေတဲ့
community ဘာသာရေးကိုအခုတော့လုပ်ပြီးတော့အမျက်ထုတ်နေတဲ့ community ဒီကောင်းနေဗုဒ္ဓဘာသာမဟုတ်ဘူးဒီကောင်းနေဒါဗုဒ္ဓဘာသာတကယ်ဆိုရင်ဟိုတို့ဘုန်းကြီးတွေကိုဘလို့လောက်တတ်ရဲမလဲဘုန်းကြီးเจ้าတွေကိုဖခင်တွေကိုဘလို့လောက်မီးရှို့ရဲမလဲအဲ့ဒီအာကုတ္တကအင်မတန်မှကြောက်စရာကောင်းတဲ့အာကုတ္တတော်တော်လေးကြောက်စရာကောင်းတာနော်ဒါကြောင့်ဘုန်းကြီးเจ้าကိုမီးရှို့တဲ့သူတွေဟာဘသူပဲဖြစ်ဖြစ်တည်တဲ့အခါမှာအင်မတန်မှဆိုးရွားတဲ့ပိတ်တာကြီးတွေဖြစ်ရတယ်ငရဲပုတ်မှာငရဲမီးတွေလောင်မြချင်းကိုခံရတော်တော်ကြောက်စရာကောင်းတယ်ပေါ့နော်ဟိုစီဆိုင်မြို့မှာအကြီးဆုံးနော်တန်ခါ900သတင်းသုံးတဲ့เนาะတန်ခါ900စာပေတွေကိုတင်ကြနေတဲ့ဇဝရယာမပရိယတ်ဒီဆန္ဒတာကြီးကိုဟိုတို့လက်နက်ကြီးတွေဒရုန်းတွေနဲ့ဘုံကျဲဖြိုချဖျက်ဆီးပစ်လိုက်တာအခုအဲ့ဒီကြောင်းကြီးနေဗျာတကယ်ကိုဟိုတို့သုတ်တန်ဒဇတင်ကြိုင်ဝကြီးလို့ဖြိုချပျက်စီးနေတာမြင်မကောင်းဗျာဒါတကားတကမတွေလှူဒါန်းထားတဲ့ကြောင်းတွေတန်ကြီးကကြောင်းတွေအင်မတန်မှကြောက်စရာကောင်းတယ်အခုဆိုရင်သုတ်တန်တစတင်းကျိုင်းဝကြီးလို့ဖုန်းဖုန်းတို့မြင်မကောင်းရှုမကောင်းပြိုကျပျက်စီးနေတာကိုဖုန်းဖုန်းတို့တွေ့ရတယ်ဗျာတော်တော်ကြောက်စရာကောင်းတယ်ပေါ့နော်တော်တော်ကြောက်စရာကောင်းတယ်နောက်တစ်ခုကလေပြင်းရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ပန်ကူစစ်ဆောင်စခန်းမှာပန်ကူစစ်ဆောင်စခန်းမှာလေပြင်းမှုန်တိုင်းတိုက်ခတ်လို့နေအိမ်20နီးပါးပျက်စီးဆုံးရှုံးသွားတယ်။ဩစစ်ဘေးရှောင်နေ။စစ်ဘေးရှောင်နေ။တပူပေါ်နှစ်ပူစစ်။မင်းအောင်လိုက်ကိုကြောက်လို့စစ်ဘေးရှောင်ရပါတယ်ဆိုမှဘုဖို့တို့မပ္ပရာမြေလူမပ္ပရာမြေလူပတ္တာစာရီလူဖြစ်နေပြီ။မင်းအောင်လိုက်ဒုက္ခပေးလို့စစ်ဘေးရှောင်ရပါတယ်ဆိုမှသဘာဝဘေးအန္တရာယ်ကထပ်ပြီးနှိပ်စက်သေးတယ်။ထပ်ပြီးနှိပ်စက်သေးတယ်။ဒါကြောင့်ဘုဖို့ဟိုတန်လေးကပြောတာပေါ့။ဘဘတို့တိုင်းပြည်ဘာကြောင့်ဒီလောက်အာကုတ္တတွေအရမ်းများနေရတာလဲဘာကြောင့်เนาะစစ်ဘေးတွေတဘာဝဘေးတွေခံစားနေရတာလဲဆိုရင်စိတ်ထားတွေမကောင်းကြတော့ဒါကြောင့်စိတ်ထားတွေကောင်းကြပါမေတ္တာတွေပို့အမျှတွေဝေကြပါเนาะမယုံမာကြနဲ့အောက်တန်းမကြကြနဲ့မကောက်ချစ်ကြနဲ့အခုကောသလအိမ်မှာ16ချက်လို့ပဲကြောက်တုံးတွေရေပေါ်ပေါ်ကြတယ်ဘဘတို့ထိုင်းနိုင်ငံမှာဆိုရင်ဆိုရှယ်မီဒီယာပေါ်မှာရန်ဖြစ်တာဆိုရှယ်မီဒီယာပေါ်မှာဘာမှမမြင်ရဘူးထိုင်းနိုင်ငံဆိုဘာမှမမြင်ရဘူးဆိုရှယ်မီဒီယာကိုသိမ့်မသုံးဘူးထိုင်းနိုင်ငံကအားလုံးဟာကိုလို့ကိုလို့နေကြတာဆိုရှယ်မီဒီယာကိုသုံးဖို့မအားဘူးဟောဘဘတို့စတီလင်ငါတို့အိန္ဒိယတို့လည်းဒီတိုင်းပဲဆိုရှယ်မီဒီယာကိုသုံးဖို့မအားဘူးဒီမြန်မာတနိုင်ငံနဲ့ပဲဘာဖြစ်နေလဲဆိုတော့လူတွေကအလုံးမရှိအကင်မရှိ24နာရီဆိုရှယ်မီဒီယာပေါ်မှာပဲချိန်နေဖြုတ်ပြီးတော့အဲ့မှာဇလန်းတွဲတွေရောအတင်းအပြင်းတွေရောဟောရုပ်မာတာတွေရောမရိုင်းတာတွေရောကောက်ကျစ်တာတွေရောအောက်တန်းကြတာတွေရောဟာရှုပ်ရှက်တွေကိုခတ်နေတာပဲဘဘတို့တိုင်းပြည်ဒီဆိုရှယ်မီဒီယာပေါ်မှာနော်ဒါကြောင့်ကြောက်တုံးတွေရေပေါ်ပေါ်တယ်လူရုံးမာတွေထင်ပေါ်ကြော်ကြတဲ့ခေတ်လူရိုင်းနေလူအောက်တန်းစားတွေထင်ပေါ်ကြော်ကြတဲ့ခေတ်เนาะဘဘတို့ကအဲ့ဒီကြောက်တုံးတွေကိုအဟုတ်ထင်ကြတယ်လူရုံးပါတွေလူအောက်တန်းစားတွေလူရိုင်းတွေကိုပဲကိုးကွယ်စီကတ်ကြတယ်အဲ့ဒီသူတွေကိုပဲအထင်ကြီးလေးစားကြတယ်အဲ့ဒီတော့ဒီတိုင်းပြည်မှာဒုက္ခမရောက်ရင်ဘယ်တိုင်းပြည်ဒုက္ခရောက်မလဲ